ဒီကနေ့အမိုင်ဖုန်းစက်တင်များအကြောင်းအပိုင်း၃ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဂျူရယ်အပီပီလို့လဲခေါ်တဲ့အပလီကေးရှင်းတွေကိုနှစ်ခုခွဲပြီးတော့သုံးလို့ရအောင်ဘယ်လိုလုပ်ရမလဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်တဖြည်းဖြည်းနဲ့အမျိုးသားလူကြီးတွေအန်ရီကနင်းနီလာပြီလို့ပြောရမလားပဲဗျာဘာဖြစ်လို့လဲဆိုတော့လေဝက်ချက်တွေကိုမိတ်ဆွေတို့ရဲ့ကောင်မလေးတွေ မိတ်ဆွေတို့ရဲ့မိမဟာတွေကတိလာကြတော့မှာဖြစ်တဲ့အတွက်ကြောင့်မို့ပါအကောင်းဆုံးအကြံတစ်ခုပေးထားချင်တာကလေဝက်ချက်တွေကိုလုံးဝလုံခြုံစိတ်ချရတဲ့နေနဲ့သိမ်းထားပါတော့လို့ပြောပါရစေစင်မကောင်းစွာနဲ့ပဲကျွန်တော်ကလည်းလေးလာလို့ရရမြတွေကိုမျှဝေရင်းနဲ့လေဝက်ချက်တွေရှိမဲ့နေရာတွေကိုဖော်ထုတ်သွားရပါဦးမယ်အဲ့ဒီအတွက်အဓိကအနေနဲ့အမျိုးသားလူကြီးကိုကြိုတင်ပြီးတော့တောင်းပန်ပါရစေဒါနဲ့မိက
သိတဲ့သူကလည်းသိရှားတဲ့သူကလည်းရှားနေပြီလို့ထင်ပါတယ်ကဲပါကျွန်တော်တို့ Jure APP လေးရဲ့အကြောင်းကိုဆက်ပြီးတော့သွားကြရအောင် application တွေကိုနှစ်ခုခွဲပြီးတော့အသုံးပြုဖို့ရန်အတွက်ပထမဆုံးကျွန်တော်တို့ setting နဲ့သွားပါမယ် setting နဲ့က APP ဆိုတဲ့အလေးကိုရှားပါမယ်ဟုတ်ကဲ့တွေ့ရ next ဝင်လိုက်ပါမယ် APP ဆိုတဲ့အထက်ကိုဝင်ပြီးတော့ကျွန်တော်တို့ဒီမှာအလဲထဲမှာကျွန်တော် Jure APP ဆိုတာလေးတွေ့ပါတယ် icon တွေကိုဝင်လိုက်ပါမယ်Jure APP တွေကိုဝင်လိုက်တာနဲ့ကျွန်တော်တို့ဖုန်းထဲမှာရှိတဲ့ထည့်ထားတဲ့ဖုန်းထဲမှာထည့်ထားတဲ့ software တွေကိုတွေ့ရမှာဖြစ်ပါတယ်နောက်ခုခွဲပြီးတော့တပည့်ကျင်တဲ့ software တွေကိုဖွင့်ပေးလိုက်ရမှာပဲအဲ့ဒီတော့ကျွန်တော် Facebook ရဲ့ Messenger ရဲ့Viber ရဲ့အဲ့ဒီကောင်လေးတွေကိုကျွန်တော်နှစ်ခုခွဲလိုက်ပါပြီ။ဒီဘက်က Facebook software လေးကကျွန်တော်တို့ထည့်ထားတဲ့မူရင်း Facebook software လေးဖြစ်ပြီးတော့ဒီဘက်က software လေးကတော့ပြန်ပြီးတော့နှစ်ခုအနေနဲ့ပွားလိုက်တဲ့ software လေးပဲဖြစ်ပါတယ်။ဟုတ်ကဲ့ကျွန်တော်မူရင်း Facebook ထဲကိုကျွန်တော်ဝင်ပြပါမယ်။ဒီဘက်ကကောင်လေးကတော့ကျွန်တော်တို့ Facebook account နောက်တစ်ခုကိုထပ်မံပြီးတော့အသုံးပြုလို့ရအောင်ပွားထားတဲ့ software လေးပဲဖြစ်ပါတယ်ဒီကောင်လေးထဲမှာကျွန်တော်တို့ Facebook နောက်ထပ် account တစ်ခုကိုထပ်မံပြီးတော့အသုံးပြုလို့ရအောင်မှာဖြစ်ပါတယ်ဒီ Viber မှာဆိုလို့ရှိရင်လေဒီဘက်ကအကောင်ကတော့ကျွန်တော်တို့မူရင်းထည့်ထားတဲ့ software ဖြစ်ပြီးတော့နောက်ထပ်ဒီဘက်က software လေးကတော့ကျွန်တော်တို့ Jure APP နေနဲ့ထပ်မံပြီးတော့ပွားထားတဲ့ software လေးပဲဖြစ်ပါတယ် Viber မှာဆိုလို့ရှိရင်လေနှစ်ခုသုံးဖို့ရလိုအပ်တဲ့ဒူရီတော့ကတော့တော်တော်လေးကိုအဆင်ပြေပါတယ်ဒီမှာလဲနောက်ထပ် Viber တစ်ခုကိုရှောက်ပြီးတော့ Viber နှစ်ခုအနေနဲ့အသုံးပြုလို့ရမှာဖြစ်ပါတယ် Messenger မှာဆိုလို့ရှိရင်လဲဒီတိုင်းပါပဲနှစ်ခုထည့်ပြီးတော့အသုံးပြုလို့ရပါတယ် Jure APP အနေနဲ့ခွဲထားတဲ့ software တွေကိုလွယ်လွယ်နဲ့တခြားသူတွေကိုမမြင်စေချင်ဘူးဆိုလို့ရှိရင်လဲ Ferrari ထဲမှာတွားပြီးတော့သိမ်းထားလို့ရပါသေးတယ်အဲ့လိုဆိုလို့ရှိရင်တော့တခြားသူတွေအနေနဲ့လွယ်လွယ်ကူကူမမြင်တွေ့နိုင်တော့ပါဘူးအဲ့တော့ကျွန်တော်ဒီမှာဒီကောင်လေးတွေကိုခွဲထားတဲ့ software လေးတွေကိုကျွန်တော်ဖူရိုင်ထဲမှာသွားပြီးတော့တင်ထားလိုက်မယ်။ဒါကဘူးလေ။အဲ့ဒီဖူရိုင်ထဲမှာသွားပြီးတော့တင်ထားလိုက်မယ်။မစင်ကြဘူးလေ။အဲ့ဒီဖူရိုင်ထဲမှာသွားပြီးတော့တင်ထားလိုက်မယ်။ဒီလိုတင်ထားပြီဆိုလို့ရှိရင်တော့တခြားသူတွေအနေနဲ့ထပ်မံပြီးတော့ခွဲထားတဲ့ application တွေကိုလွယ်လွယ်နဲ့မမြင်တွေ့နိုင်တော့ပါဘူးလုပ်ငန်းအရာပဲဖြစ်ဖြစ် personal ကိစ္စကြောင့်ပဲဖြစ်ဖြစ် Facebook တို့ Viber တို့ Messenger တို့ကိုနှစ်ခုခွဲပြီးတော့အသုံးပြုခြင်းတဲ့သူတွေအတွက်ကတော့တော်တော်လေးကိုအဆင်ပြေတဲ့အရာလေးပါဒီနေ့အတွက် video လေးကတော့ဒီလောက်ပါပဲအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်အပတ်စဉ်တိုင်းမှာလည်း MI4 setting တွေရဲ့တည်ထားတဲ့အကြောင်းအရာလေးတွေကိုကျွန်တော်တို့လေးလာထားတဲ့လောက်ကိုပြန်လည်ပြီးတော့မျှဝေသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ ACT ကကြော်ရီပါနောက် video တွေမှာပဲပြန်ပြီးတော့တွေ့ကြတာပေါ့